ကိုပြပြပေးသွားမှာကြတော့လက်သေးကျန်းမာအောင်ဘယ်လိုမျိုးလုပ်ရမလဲပေါ့နော်မင်္ဂလာပါရှင်ကျမတို့ခွန်ရှိရှိခွန်ကျမကြီးကောစင်တာဒေါက်တာခင်စိုးစိုးလင်းဖြစ်ပါရှင်လက်သေးလေးကျန်းမာဖို့အတွက်ဆိုလို့ရှင်တော့နံပါတ်1အချက်ကကြတော့ဘိုင်ယိုတင်ပါတဲ့ဆပ်လီမန့်မျိုးတောက်တုံးပေးတာပါဘိုင်ယိုတင်ကဘလို့အစားအစာမျိုးတွေမှာပါတဲ့ဆိုလို့ရှင်တော့နံပါတ်1အချက်ကကြတော့ဘိုင်ယိုတင်ပါတဲ့
ရှင်ရဲ့အဓိကအက်ဆီဒုံးပါတဲ့ဟာကိုရှောင်ဖို့ပါအက်ဆီဒုံးပါတဲ့အတွက်ကြောင့်မလို့လက်သေးတွေကျွတ်ဆက်ပြီးကျွလွယ်ရမျိုးတွေဖြစ်နိုင်တယ်အဲ FD approve ရတဲ့လက်သေးဖြတ်ဆေးတွေလက်သေးဆိုးဆေးတွေကိုသုံးနိုင်မယ်ဆိုလို့ရှင်တာအကောင်းဆုံးပါပဲလက်သေးဖြတ်ဆေးလက်သေးဆိုးဆေးတွေကိုတောက်လျှောက်သုံးပြတာမျိုးမပြုတ်သေးဘဲနဲ့အနည်းဆုံးတစ်ပတ်လောက်ကတော့ break ယူထားသင့်ပါတယ်